အားလုံးမင်္ဂလာပါရှင်ဒီနေ့မှတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူတွေ့သင်္ကာရေးသားရဲ့မြားမျက်လုံးနဲ့မိဝိညာဉ်ရဲ့ဒုတိယပိုင်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်။နောက်တစ်နေ့မနက်ပိုင်းမှာတော့ရှားတိဥတုမကောင်းလာပဲနှင်းမှုတွေရွာနေရကြောင့်ဘာမှမမြင်ရပဲရှိလေတယ်။အစာအတော့တွေကိုဝမ်းပြေအောင်စားတော့ပြီးစောင့်ဆိုင်နေရတယ်။မနက်ပိုင်းအချိန်ရောက်တော့မိုးနှင်းတွေပါသွားပြီးရှားတိဥတုကြည်လင်လာတယ်။ဒါကြောင့်အထုပ်အပိုးတွေပြင်းပြီးကုရီးယားထွက်ပြီးခရီးဆက်လေတယ်။ဖရန်ချာနဲ့အေရှာတို့မှန်မှာတော့ခေးလန်းတွေသွားပူတာကြောင့်အခက်အခဲမရှိပဲလမ်းပြပေးနိုင်ကြတယ်။နေ့လယ်ပိုင်းရောက်လာတော့နေရောင်ခြည်ရလာတာကြောင့်အတော်ခီးတွင်လာတယ်။တနေရာရောက်တော့အရေးကောင်းတဲ့တတော်တွေရှိတဲ့နေရာတစ်ဝိုက်မှာခဏနာပြီးအစာအသောက်တွေစားထောက်ကြတယ်။ထိုနေရာမှာဘေးပတ်လည်မှာတောင်မြင်ရွေရှိပြီးနေရံတွေမှာကူပေါက်တွေရှိလျက်ထိုကူပေါက်တွေရှိတဲ့နေရာတစ်ဝိုက်မှာတော့ပြန့်ကျဲနေတဲ့လူအယူစုတွေတရိတ်ဆန်အယူစုတွေကိုလမ်းမြင်ရတယ်။အတန်ကြတော့တော်ရရတရွက်တွေပေါ်မှာရှက်တိုက်လာတဲ့အတန်မျိုးကြားလာရတယ်။တစ်ပင်တစ်ကောင်းနေပေါ့ကိုလုံးနဲ့ဖိကျိတ်လာတဲ့အတန်မျိုးကြားရတယ်။ထို့အတန်ကြောင့်အားလုံးနာဆွင့်လိုက်တယ်။အတော်များများတော့ဖေးမှချတာတဲ့တနတ်တွေကိုကောက်ယူလိုက်ကြတယ်။မကြခင်တော်ရရတတဝါတကောင်ရဲ့ဥကောင်းရင်ထွက်လာတယ်။ဥကောင်းနာခွဲတောင်းလုံးခန့်အရွယ်ကြီးရဲ့မွေကြီးပဲဖြစ်လျက်ကိုလုံးမမြင်ရသေးပဲရှော့ကနဲ့ထွက်လာတဲ့ဥကောင်းကိုလမ်းမြင်ရတယ်။အားလုံးမျက်လုံးပြူသွားလျက်မရှိမနောက်ပါပဲတခြားနေရာတွေကမွေးနှကောင်ထက်ထွက်လာရမွေးသုံးကောင်ဖြစ်သွားလိမ့်ရမွေးသုံးကောင်ကသူတို့ရှိတဲ့နေရာကိုသုံးပွင့်ဆိုင်ပတ်ဝိုင်းထားကြတယ်ဟာမွေးရတကောင်မဟုတ်တော့သုံးကောင်တော့ဖြစ်လာပဲတနက်နေ့ပြန်มาဖြစ်တော့မယ်လို့ဂျိုးစက်ကပြပြောစုံနဲ့တနက်နေ့ပြဖို့ပြင်လိမ့်တယ်မပြစ်နဲ့ဒီမွေးတွေကတနက်နေ့ပြလဲဘာမှမဖြစ်ဘူးရန်ဂျာဝင်တားလိုက်တယ်ဒါဖြစ်မလို့လောက်ရအောင်လဲစိတ်မပူပါနဲ့ကျွန်တော်ရှင်းပါမယ်သူလွယ်ထားတဲ့အိတ်ထဲကအရာဝတ္ထုတစ်ခုထုတ်ယူလိုက်တယ်။အစမ်းရောင်ကြောက်တုံးပဲဖြစ်လေတယ်။အရွယ်အစားအတော်ကြီးရဲ့ညာကြီးတစ်လုံးပဲဖြစ်လေတယ်။အရေးအသွေးမှကောင်းလာတာကြောင့်အိတ်ထဲကထုတ်လိုက်ကြတဲ့ဟာအစမ်းရောင်တွေတောက်ပနေတယ်။ရန်ဂျာတတော်ဝါတကောင်ရဲ့မျက်လုံးနဲ့ပုံတံတန်တူတဲ့ညာယူလက်ထဲမှကိုင်ပြီးငွေရွေရှိတဲ့နေရာနာကိုထွက်သွားလေတယ်။သူထွက်သွားတဲ့နေရာမှာသစ်ပင်ရိပ်တွေလွတ်ကင်းပြီးနေရောင်ဖြာကျနေတဲ့နေရာဖြစ်လေတယ်။ရှေ့ကိုတိုးထွက်လာတဲ့မွေကြီးတုံးကောင်ကရန်ဂျာထွက်လာတာမြင်တော့ရှက်တန်သွားလေ။ရန်ဂျာကလက်ထဲမှာကင်တာရဲ့မြားယူနေရောင်မှာထောင်းလိုက်တယ်။ပအဝင်ချင်းတစ်ခုလုံးအစင်းရောင်တွေဖြာထွက်လာတယ်။မြားကြီးကထွက်တဲ့ဆူးရှတဲ့အလင်းရောင်တွေကမွေကြီးကိုလည်းတွားရောက်ထိလေ။တနက်ကြီးစံထင်တော့မဖြုံတဲ့မွေတုံးကောင်မှာမြားရောင်တွေထိရနဲ့ချော်ရီပွေနဲ့အထိခံလာရတယ်လို့လူးလွန်သွားလေ။ညင်သက်နေရနဲ့ဝုံဝုံတတိုင်းဖြစ်သွားလေ။ပအဝင်ချင်းမှာရှိတဲ့သစ်ပင်တွေမှာကျိုးကြည့်ပြူလဲကုန်တော့တယ်ဝုံဝုံဝုံဆွဲအတန်တွေမှာနားမခံတာကိုစူညံသွားလိမ့်ရနောက်တော့တောထဲကိုပြန်ဝင်ပြေးလိမ့်ရအဲ့လိုပြေးရမှာလဲသူတို့ပြေးရလမ်းတစ်လျှောက်လုံးသစ်ပင်တွေပြူလဲတဲ့ကျိုးကြည့်တန်တွေကိုအတိုင်းသားကြားနေရတယ်အတော်ကြတော့မှအတန်တွေပျောက်သွားလိမ့်ရရန်ဂျာသူ့လက်ထဲမှာကင်ထားတဲ့မြားယူအိတ်ထဲပြန်ထည့်ပြီးသူတို့ရှိရာကိုရှောက်လာတယ်တယ်လဲဟုတ်ပါလားရန်ဂျာရဲ့ဆော့ဆော့ကမင်းလက်ထဲမှာကင်ထားတာမြားကြီးမလားဟုတ်ပါရဲ့ဒါပေမဲ့တာမယ်မြမျိုးတော့မဟုတ်ပါဘူး။ဒါအများမျက်လုံးလို့ခေါ်ပါရယ်။အင်ကာရီရှိတော့မှတော့ဒီမြမျိုးတွေကိုမွေရိုနှိမ်နှင်းဖိချနေရမှာအသုံးပြုပါရယ်။မြရောင်နဲ့တွေ့တော့မွေရိကဘလို့ဖြစ်သွားရလဲ။ညလုံးကန်းသွားတာပါ။မြရောင်နဲ့တွေ့ရနဲ့ဒီလိုပဲညလုံးကန်းသွားတာလား။တာမယ်မြတွေကတော့ဒီလိုဖြစ်မယ်မထင်ပါဘူး။နတ်ဖျားနဲ့သက်ဆိုင်တဲ့မြမျက်လုံးတွေကဒီလိုဖြစ်တာပါ။နတ်ဖျားနဲ့သက်ဆိုင်တဲ့မြမျက်လုံးတွေဆိုရင်ဒီလိုအလင်းရောင်နဲ့ထိရမဆိုတာနဲ့ညမျက်လုံးငယ်ဆောင်ကြည့်မြာနဲ့မွေအပါဝင်မြေအမျိုးအနွယ်မှာပါဝင်တဲ့တတဝါတွေအားလုံးမျက်လုံးကြွေစေနိုင်ပါတယ်။မင်းကဒီကြောက်ကိုဘယ်ရရခဲ့ရလဲ။ပင်လက်ကန်းချိပဲတွားရင်လည်းရခဲ့တာပါ။ရန်ဂျာအဲ့လောက်ပဲပြပြပေးမယ်။မြားနဲ့ပတ်သက်တဲ့အကြောင်းတွေမှာဒီထက်မကရှိလိမ့်မယ်လို့မှတ်ချက်ချလိုက်တယ်။ထို့နောက်မြားကြောက်ကြီးကိုရန်ဂျာစီကိုပြန်ပေးလိုက်တယ်။အဲ့လိုပေးလိုက်တော့မှကမွန်နဲ့ကနေဒီတို့ကပါတောင်းယူပြီးကြည့်လိုက်ရဲ။ညီမအတွက်ကတော့သူတို့ရှောက်ဝင်လို့တဲ့မြရည်နဲ့ပတ်သက်ပြီးတဲလွန်စာတစ်ခုရလိုက်တာကြောင့်ကျေနပ်သွားလေရဲ့။မွေရွေအန်ဒီရဲ့ကင်းတော်မှာထိုနေရာနေခီးဆက်လေရဲ့။တောနဲ့ထရောက်တော့တားရဲတရိစံတွေတကောင်းမှမတွေ့ရတာကြောင့်ညီမောင်တန်တရားဝင်သွားတယ်။တနေရာရောက်တော့ငှက်အော်တန်နဲ့တူတဲ့ဆူဆူဝါအတန်အချို့ကြားရတယ်။အတန်ကြားရုံနဲ့ငှက်အော်တန်မဟုတ်မဲသိနိုင်တယ်။ထိုအတန်ကြားတာနဲ့ညီမောင်ကရှေ့ရသွားနေသူတွေကိုနီးစက်ရကြောက်တုံးနေတော့ကိုဝင်မှုအချက်ပြလိုက်လေရာ။နောက်ကပြေးဝင်လိုက်ကြတယ်။မရှိမနှောင်းပါပဲ။တောရဲကမြားတဲ့အချို့ထွက်လာလေရာ။ဘေလွတ်ရအောင်ရှောင်နိုင်ကြတယ်။နေမောင်ကတောရဲကပြေးထွက်လာတဲ့လူရိုင်းနှစ်ယောက်ကိုတွေ့ရကြ။တနက်နဲ့ပြစ်ချလိုက်ရာ။ခြေကားလက်ကားရာလဲကျသွားလေ
တခြားနေရာဝင်လာတဲ့လူနေရာအချို့လည်းကြံ့အဖွဲ့သားတွေကတနက်နဲ့ပြစ်ချနိုင်တယ်လူနေရာနေမှာမြောက်ဝန်တွေလိုကိုပေါ်မှာဘာအဝတ်အစားမှမဝတ်ပဲတားရတဲ့စံတွေလိုခက်ထန်ကြမ်းတမ်းတယ်တနက်ကြီးစံထိလို့လဲကျသွားတဲ့လူနေရာအချို့မှာအသက်မသေးသေးတာကြောင့်တရိတ်စံတကောင်လိုမှန်းဖိနေတယ်ရှေ့ရောက်ဝင်လာတဲ့၄-၅ယောက်လဲကျသွားတော့နောက်ထပ်ဝင်လာတာမတွေ့ရတော့ပဲတိတ်ဆိတ်သွားလေတယ်အန်တီရဲ့အတော်တော်ကိုကြော်ဖြတ်ပြီးတညအဲ့ရပြန်လေတယ်ထို့အချိန်ဒီတော့သူတို့တစ်ဖွဲ့တော်ဆူဆူဝါအန်ဒီရဲ့မျိုးမကြုံရသေးရန်ဂျာတို့မောင်နှမနှစ်ယောက်စလောကထိုခရီးကိုကျွမ်းကျင်တာကြောင့်ဒီလောက်ရက်တူတူနဲ့ခရီးပောက်ခဲ့ကြတယ်တနရာရောက်တော့ရှုတကူကထွက်ခါနေတဲ့အခါမမျော်လင့်တဲ့မြင်ကွင်းတွေနဲ့တွေ့ရတယ်မြင်ရတဲ့မြင်ကွင်းတွေကသူတို့လက်ချက်နဲ့တည်ဆုံးသွားတဲ့လူနေရိုင်းအလောင်းတွေကိုပြန်တွေ့ရတာဖြစ်လေတယ်လူသေးအလောင်းတွေကိုတချို့တစ်ပင်မှာဆောက်ထိုးဆွဲထားတယ်တချို့တော့တက်သားရံနဲ့ရှူထားတယ်ခြေရောက်ကိုကျိုးနဲ့ချီပြီးတက္ကသိုလ်နေမှာတွဲလောင်းဆွဲထားတဲ့အလောင်းတွေမှာခြေကားလက်ကားရဖြစ်နေတယ်။ထို့အလောင်းတွေကိုတွေ့ရပြီးတခြားလူနေရာတွေကိုတော့အရေးအယောင်မတွေ့ရ။ဒီအလောင်းတွေကိုဘာလို့ဒီမှာလာထားလဲ။ကယ်နေဒီကမေးလိုက်တယ်။ဒါလူနေရာတွေရဲ့စိန်စားတိုက်ချင်းတစ်မျိုးပါ။တေသူတွေရဲ့ဝိညာဉ်တွေကသူတို့တတ်သွားတဲ့သူတွေကိုပြန်ပြီးကလတ်စားချင်အောင်လို့စိန်စားတိုက်ထားတာပါ။တေဆုံးတဲ့အလောင်းတွေကသူတို့ဘာမှအန္တရာယ်မပေးနိုင်ပါနဲ့။ထိုနာကနေဖျက်လျှောက်သွားတာတော့မတတိစရာပဲအလောင်းကောင်တွေရဲ့မျက်လုံးတွေကသူတို့လိုက်ကြည့်နေတယ်လို့ရှိလေ။တွားရအောင်ဒီနေ့ကနေမြန်သွားမှဖြစ်မယ်။ဒီတက်တည့်ရမရှိတဲ့အလောင်းကောင်တွေမြင်ရတာစိတ်ထဲမှာတမျိုးဖြစ်လာတယ်လို့ပဲ။ကမ်မွန်ရီတာကပြောတာကြောင့်အားလုံးခတ်တုတ်တုတ်ထွက်လာကြတယ်။နေလက်ပဲရောက်တော့အတော်အသင့်ရေးစီးချက်နဲ့မြစ်တစင်းရဲ့ကမ်းဆက်ကိုရောက်သွားကြတယ်။မြစ်မှာတိတ်မကြိမ်လာပေမဲ့ရေစူးနဲ့ပုံရတယ်။ရေစီးအချိန်ကအတော်များတယ်။ရန်ကြပြောတယ်မိကြောင်နဲ့တွေပေါ်တယ်မြစ်ဖြစ်လေတယ်ကံပေတစ်ဖက်တစ်ချက်မှာထူထပ်တဲ့တစ်တော်ရွေရှိနေရကြောင့်ကမ်းခြေကိုမမြင်ရအရင်မင်းတို့လာတော့ဟိုဘက်ရောက်ဘလို့ကူးလက်ရန်ကြဖောင်လို့ပြီးကူးကြပါတယ်ကိုနီမလူနေရင်တော့တာမန်ဖောင်နဲ့ကူးလို့ရနိုင်တယ်ငါတို့ကလူများတဲ့အပြင်လာမတကောင်ကလည်းပါတယ်ဒီတက်တော်ဝါတွေကရှီကြောက်တယ်ဖောင်ပေါ်ရောက်မှကြောက်ကြောက်လက်နဲ့ပြေးလို့ဖောင်တကူဖြင့်အားလုံးဒုက္ခရောက်သွားနိုင်တယ်ဒီတော့ဝါဖောင်ကြီးကြီးလို့ရမယ်ဒါပေမဲ့ဖောင်ကြီးရောလည်းလေးချိန်များပြီလူရဲနေရာမရောက်ပဲအောက်ဖက်မျောသွားမှာကိုလည်းတွေ့ရမယ်ဖောင်သိရင်လည်းနင်းမြုံမှာစိုးရတယ်ဖောင်ကြီးရင်လည်းတစ်ဖက်ကမ်းမရောက်ပဲရေစီးကြောက်တာမျောပါသွားရင်ခီးမဆုံအောင်ဖြစ်လိမ့်မယ်ဒါတော့အမှန်ပဲကျုပ်တို့ကလည်းရေနဲ့ပတ်သက်ပြီးတော့ပြေးပြေးအတွေ့အကြုံမရှိဘူးဒါကြောင့်နေမောင်မဲ့တင့်တယ်လို့စီစဉ်ပါငါတို့ဖောင်သေးသေးတစ်ခုလောက်ပြီးမင်းနဲ့ငါနဲ့ဟိုဘက်ကံကိုအရင်ကူးရမယ်ရန်ဂျာဒါကြောင့်ရန်ဂျာလည်းကောင်းညိတ်ပြလိုက်တယ်ထို့နောက်ဝဘိုးဝါတွေပေါ်ပါတဲ့တက်တူကိုရှာပြီးဖောင်ပြုတ်လောက်ကြတယ်။ဝါဖောင်မှာလူနှစ်ယောက်အလေးချိန်ကိုခံနိုင်တဲ့လောက်ပြုတ်လောက်တယ်။ရေကိုချကြည့်တဲ့အခါမှာတပေကြော်ကြော်လောက်ပဲပေါ်နေတယ်။ဝါဖောင်ပြုတ်လောက်ပြီးတော့နီမာကဝချုံတွေလှုပ်လေ။ဝချုံတွေကဘာလို့ဖုတ်လဲဆရာ။မင်းပြောတဲ့အတိုင်းဒီမြစ်ထဲမှာမိချောင်းတွေပေါ်တဲ့ဆိုရင်တော့ဖောင်ပေါ်ရောက်တာနဲ့ရှမ်းမှုမှာပဲ။မိချောင်းတွေတိုက်ခတ်တဲ့နေရာမှာတနတ်ထက်ဝချုံကပိုကောင်းတယ်။ထို့နောက်ဖောင်ပေါ်တက်လိုက်ကြတယ်။ဖောင်ပေါ်ရောက်တာနဲ့ကျိုးဖြတ်ပြီးအသိန်းလောက်ထားတဲ့တစ်သားပြပင်နဲ့တစ်ဖက်ကမ်းရောင်ဖြတ်တယ်။ရှေးလေလောက်ရောက်တော့အနောက်အရှက်နဲ့တွေ့ရတယ်။မြစ်ထဲမှာရှိတဲ့မိချောင်းနဲ့အချို့ရောက်လာပြီးဝိုင်းဝန်းတိုက်ခိုက်ကြလေတယ်။မဲနဲ့နေရဲ့မိချောင်းအမိပြားကြီးကကြောပေါ်တီတီလေးဖြတ်ကျော်သွားတယ်။ရှေးဆက်တွေရောဆူရွှဲသွားတယ်။တတိထားရန်ကြာကျွန်တော်တည်းစိတ်မပူနဲ့ကိုနီမောင်သာခရူးဆိုင်ပါ။အဲ့ဒီအချိန်မှာနောက်ထပ်အမိနဲ့ထက်ရိုက်ပြန်တယ်ရှိတဲ့ကြားကလေးကနှစ်ယောက်သားဝတ်ထားပြီးသားဖြစ်တာကြောင့်မထီပဲထို့နောက်တယောက်နဲ့တယောက်အချက်ပြလိုက်ပြီးဝတ်ချုံတယောက်တစ်ချောင်းစီကမ်းပြီးနေရာထားရလိုက်တယ်တဆက်တည်းဆိုသလိုပဲဖောင်ပေးကကတ်လိုက်လာတဲ့မိချောင်းတစ်ခေါက်စီကိုပြစ်ထိုးလိုက်ချတယ်အဲ့လိုထိုးလိုက်တာကြောင့်မိချောင်းအနေရနဲ့ကင်းဝေးသွားတယ်အနောက်ရှက်မရှိတော့တာကြောင့်တစ်ဖက်ကမ်းကိုလှော်ရက်လာတယ်တိုးပေမဲ့နောက်ထပ်အနောက်ရှက်တယောက်လာတယ်ဖောင်ပေါ်လူနှစ်ယောက်ကိုအမီးနဲ့ရိုက်ချလို့မရတာကြောင့်မိချောင်းနဲ့တကောင်ကဖောင်ပေါ်ရောက်လာတဲ့အထိတက်လာပြီးကျူးစားလေတယ်။ဒီတစ်ခါမှာတော့လော်တက်တွေကိုချပြီးဝတ်ချုံတွေကိုကင်ပြီးလက်နဲ့အဖြစ်အသုံးချရတယ်။ဝတ်ချုံကပစက်တဲ့ကိုဖောင်ဝင်သွားတာနဲ့ဖောင်ပေါ်ရောက်နေမိချောင်းလည်းရီထဲပြန်ဆင်းသွားတယ်။နောက်တော့တက်မလာတော့ဘူး။နီမောင်နဲ့ရန်ဂျာတို့လည်းတတိကြီးစွာနဲ့လှော်ခတ်သွားလေရာတစ်ဖက်ကမ်းကိုရောက်သွားကြတယ်။ရှောက်တာနဲ့ဝါဖောင်ငယ်ကိုတနည်းအားဆွဲတင်ပြီးလုပ်ငန်းစလေတယ်။ဖောင်ကြီးတက်ဖောင်ရဲ့အလေးချိန်ကိုဆွဲထားနိုင်တဲ့ຫນွေကျွေးရီလိုမယ်။ဒီတော့ထဲမှာဂုံငင်းွယ်ပြီးတော့ရှိရကိုနီမအဲ့ဒါဆိုရင်ရတယ်ထို့နောက်နှစ်ယောက်သားတက်ညီလက်ညီလောက်ကြလေတယ်ຫນွေကျိုးတွေရှာခြင်းတပင်နဲ့တပင်ခိုင်ခန့်အောင်စက်ချင်းတွေပြုလုပ်ပြီး
တစားကိုကြီးမားတဲ့တပင်မှာချီထားလိုက်တယ်။ထိုနောက်နယ်ကျိုးခွေကိုအလိုက်တင်ပုံထားပြီးအဖျားမှာသူတို့ပါလာတဲ့ကျိုးခွေနဲ့ခန့်ခန့်အောင်ချီတယ်။အားလုံးပင်စင်ပြီးဖောင်ငယ်နဲ့တစ်ဖက်ကန်ကိုပြန်ကူတယ်။တစ်ဖက်ကန်ရောက်တော့မိမိတို့အဖွဲ့သားနဲ့ဆုံတွေ့ပြီးနယ်ကျိုးကြီးနဲ့ဆက်ထားတဲ့ကျိုးကိုတဖြည်းဖြည်းဆွဲယူဟာနယ်ကျိုးကြီးရောက်လာလိမ့်မယ်။တစ်ဖက်ဆောက်တပင်တပင်မှာချီထားလိုက်တယ်။ကြီးလာတဲ့ခုံငင်းနယ်ကျိုးကြီးမှာတစ်ဖက်ကန်နဲ့တစ်ဖက်ကန်တွေ့တန်းထားပြီးနောက်တော့မှဖောင်တစ်ဖောင်ပြုတ်လို့ကြတယ်။လူနဲ့တရိတ်ဆန်တွေတိုင်မမြုပ်နိုင်တဲ့ဖောင်မျိုးဖြစ်လေတယ်။ဖောင်ပြုတ်လို့ပြီးတော့လာမနှကောင်အရင်တင်တယ်။ရေထဲဆင်းရမှကြောက်ရွံ့နေတာကြောင့်အတော်ညင်းဆန်နေရစူးစားပြီးတင်တော့မှလာမနှကောင်ဖောင်ပေါ်ရောက်လာတယ်။သူတို့တင်ပြီးမှပစ္စည်းကိုဖောင်ပေါ်တင်တယ်။နောက်တော့လူတွေပါဖောင်ပေါ်ရောက်ပြရနဲ့ဖောင်ဝင်စူးစားနဲ့ခန့်ခန့်အောင်ချီပြရနဲ့ကန်းဆက်ကခွာထုတ်လိုက်ကြတယ်။တပတ်ကန်းကိုရောက်ကြနဲ့ပြန်ကွာထွက်မသွားစေဖို့ကျိုးနဲ့ချီထားပြီးအပေါ်တက်လျာချက်ချုံမမောပဲရောက်သွားလေတယ်။ထိုမြကန်းကခရီးဆက်ခဲ့လျာညနေပိုင်းအချိန်လောက်မှာတော့စိမ့်ညွနဲ့ရှုခင်းတွေနောက်ခံတဲ့ထူးဆန်းတဲ့ပုံတံရှိတဲ့တောင်ကြီးတစ်လုံးလှမ်းမြင်နေရတယ်။ဟိုးမှာလှမ်းမြင်နေရတဲ့တောင်ကြီးကအဲဆန်ကင်းမီတောင်ကြီးပါပဲ။ဖရန်ချာလှမ်းပြလို့ကြီးလိုက်တဲ့အခါမှာတော့မီကုန်းငွေတွေနဲ့မြူကုန်းငွေတွေပိတ်စည်းနေရကြောင်းတောင်ထိပ်ပိုင်းကိုမမြင်ရတဲ့မီတောင်ကြီးတစ်လုံးလှမ်းမြင်ရတယ်။ရွှေနှစ်ပေါင်း400ကျော်900ခန့်ဟာအင်ကားလူမျိုးတို့ရွှေငွေရတနာမြုပ်နေတဲ့နေရာမရောက်သေးပေမဲ့ရှောက်ချင်တဲ့နေရာကိုလှမ်းမြင်ရအောင်နဲ့ပင်ပန်းမှုတွေညော့ပါသွားပြီးစိတ်ထဲမှာလန်းဆန့်လာတယ်လို့ခံစားရတယ်။မဆောက်တဲ့ကြောက်တောင်နေရံတွေကိုကြောက်လစ်ကတုတွေအဖြစ်ထုစစ်ပြီးအသက်အစင်းပြုတ်လုံနိုင်မှုစီစဉ်ထားတယ်။အပေါ်ရောက်တော့ပုံတံအမျိုးမျိုးသောကြောက်သားနေရံတွေနဲ့ဆောက်ထားတဲ့နေအိမ်တွေကိုတွေ့ရတယ်။သူတို့ကဘေးအကောင်ပဲကြောက်နေရံတွေနဲ့ပြုတ်လုံပေမဲ့အမိုးတော့မရှိဘူး။ပီရမစ်တစ်ဖွဲရှိတဲ့ကြောက်သားတွေကိုအောက်ခြေကျဲပြီးအပေါ်တဖြည်းဖြည်းကျင်းသွားတဲ့အထစ်ကြီးတွေရှိနေတယ်။ဒီမောင်တို့မှာအပေါ်ရောက်စီဖို့ထိုကြောက်လေကတဲ့တွေရနဲ့ကျူးစားပြီးတက်ရတယ်။တချို့နေရာတွေမှာမဆောက်လာတာကြောင့်ကျူးလေကနဲ့အပေါ်တက်ရတယ်လို့ရှိနေတယ်။သို့တော့ဆွဲမလျှော့ပဲတက်လျာညနေပိုင်းအချိန်မှာတောင်ထိပ်ပေါ်ရောက်သွားကြတယ်။တောင်ထိပ်ပေါ်မှာတော့တစ်ပင်တစ်တော်တွေမတွေ့သလောက်နေသွားပြီးကြောက်သားနဲ့ပြုတ်လုထားတဲ့အဆအဦးအပြည့်အစုံတွေကိုတွေ့ရတယ်။တောင်ထိပ်ပေါ်ကကြည့်တဲ့အခါစိမ့်ညွနေတဲ့တောင်တန်းကြီးတွေကမာချူပစ်ချူမြို့ဟောင်းရှိနေရာမှာဝန်းရံထားတယ်။မြို့ဟောင်းနေရာကြီးတဲ့အခါမိမျိုးရောက်နေတဲ့ပအဝင်ချစ်တော်ကမြင်ကွင်းတွေကိုလှမ်းမြင်ရတယ်။အောက်ဖက်မှာမွေးတကောင်လုံးရစ်ခွေစီးဆင်းနေတဲ့ရှူပန်ပါမြစ်ကြီးကို၎င်းအရှိတ်အင်ဂျီတောင်ထဲမှာရှိတဲ့အယ်ဆန်ကင်းမီတောင်ကို၎င်းမှုံဝါးဝါလှမ်းမြင်ရတယ်။မီးတောင်ရှိတဲ့နေရာမှာအရှိတ်အမေဇုန်မြဝမ်းဘက်ကိုထိုးထွက်နေတဲ့တောင်ဆက်တစ်ခုမှရှိလေတယ်။အချိန်မှညနေပိုင်းအချိန်ရောက်လာတာကြောင့်အလင်းရောင်ပြောက်သွားပြီးမြူကိုငွေတွေကဖုံးလန့်စပြုတ်လာတယ်။အအေးတက်ကလည်းပုံများလာတယ်။နီမောင်ကအအေးတက်တာစီဖို့တောင်စုံမှရက်နေစဉ်သူ့ဘေးကိုလူတစ်ယောက်ရောက်လာတယ်။မာရီယာပဲဖြစ်လေရဲ့။ကျမတို့တော်မဲ့မီးရောင်ကိုလှမ်းမြင်နေရပြီနော်။ဟုတ်တယ်။နောက်တရဲဆိုရင်ကျွန်တော်တို့မီးရောင်မတက်ရတော့မယ်။ဒါထက်မီးရောင်ကပောက်တဲ့ရက်ပောက်ပြီးမပောက်တဲ့ရက်တွေလည်းရှိရဲလို့သိရတယ်။ပောက်မဲ့ရက်ကိုဘယ်လိုသိနိုင်မလဲ။ကျွန်တော်တို့ကတော့အခုမှရောက်ပူတာဆိုတော့ဒါတို့သိမှာမဟုတ်ဘူးဒီပါဝင်ချင်းတဝိုင်းမှာနေရဲ့အိန္ဒိယန်တွေပဲသိမှာဒါထက်ရန်ဂျာစီမှာပါလာတဲ့မြာကြီးနဲ့ပတ်သက်ပြီးကိုနီမဘလိုယူဆလဲသူပြောတဲ့မန်တာတောင်ကြားဘက်မှာအရေးအသွေးကောင်းတဲ့မြာကြီးထွက်တာတော့အမှန်ပါပဲသူ့စီမှာရှိတဲ့မြာကမျက်လုံးနဲ့တူတာဆိုတော့မျက်လုံးအဖြစ်တက်ဆင်လာတဲ့နေရာရလာမှာဖြစ်မလားမသိဘူးကျမလည်းအဲ့လိုပဲထင်မိရဲ့မန်ပါတောင်ကြားဘက်မှာနေတဲ့လူရန်းတွေကသူတို့အထွတ်မြတ်တာရဲ့ရုပ်ထုတွေမှာညမျက်လုံးတွေတက်ကြတယ်လို့မှတ်တမ်းတွေမှာတွေ့ဘူးတယ်။မာရီယာထင်တာဖြစ်နိုင်စရာရှိပါတယ်။သူ့လက်ထဲမှာရှိတဲ့ညမျက်လုံးကတကိုးတိတ်တိတ်ရှိတာအမှန်ပဲ။တကယ်လို့ကုနီမောက်အနေနဲ့ပင်လယ်ကမ်းခြေဘက်ကပဲဖြစ်ဖြစ်မန်တာတောင်ကြားဘက်ကပဲဖြစ်ဖြစ်တွားရင်ကျမတို့လည်းလိုက်ခဲ့ဖို့ဦးလေးကိုပြပြထားပါတယ်။နီမောင်ကခေါင်းညှိပြလိုက်တယ်။ထို့နောက်အပြင်မှာနှင်းကြတာများလာတာကြောင့်အေးတက်ကလည်းများလာတယ်။တဲခုတဲ့နေရာကိုပြန်ဝင်လာလေတယ်။ညာဦးဘက်အချိန်ရောက်တော့အစာအတောက်တွေစားတော့ပဲတချို့ကအိတ်ကြတယ်ညနေပိုင်းအချိန်ရောက်တော့လမ်းမှာတွေ့ခဲ့ရတဲ့အတိုင်းစူညံတန်တွေကြားရတယ်ကြားရတဲ့အတန်တွေကအင်ကာတို့အချင်းချင်းပြောနေတဲ့စကားတန်တွေဖြစ်လေတယ်နောက်တော့အရင်တွေ့ရတဲ့အတိုင်းအထုတ်ကြီးအထုတ်ငယ်တွေကိုထမ်းပြီးမီးတောင်ရှိရဲ့ဘက်ကိုသွားနေအောင်ဝိုးတော်ဝမြင်ရတယ်အတော်ကြတော့မှအတန်ပလန်တွေလည်းတိတ်ဆိတ်ပြီးလူရိပ်လူချင်းလည်းကွဲပြောက်သွားလေတယ်အဲ့လိုမြင်ရပြီးညနေပိုင်းရောက်တော့ထပ်ပြီးအတန်တွေကြားရတယ်ဒီတစ်ခါကြားတဲ့အတန်ကအင်ကာတို့ပြောနေတဲ့စကားတံမျိုးမဟုတ်ပဲလူနေရနေပြောဆိုတဲ့အတံမျိုးဖြစ်တာကြောင့်နီမောင်နာဆွင့်ကြည့်နေတယ်။တနက်ကိုအစင်သေးပြင်းပြီးအပေါ့ဝါထွက်ကြည့်နေတယ်။ထင်ထားတဲ့အတိုင်းပဲနှင်းတွေကလည်းလူနေရအချို့ထွက်လာနေတယ်။
ငါးယောက်ခန့်တော့ရှိသေးတယ်လက်ထဲမှာလက်နက်တွေမပါပဲတရင်တရိုင်နဲ့ရှောက်လာတယ်လူနေရနေပဲကျုပ်တို့အန်ဒီရပေးဖို့လိုက်လာရပဲဘာကြည့်နေရလဲတနက်နဲ့ပြစ်ကြလိကနဒီယာပြပြုံးစုစုနဲ့တနက်နဲ့စပြစ်လိတိတ်ဆိတ်နေတဲ့ပါဝင်ချင်းမှာတနက်တန်ဆူညံသွားလိတနက်တန်ဆဲသွားပြီးရင်တော့အခြေမျိုးကြည့်လိုက်တော့ဆော့ဆော့လူနေရငါးယောက်မှာတယောက်တလေမှလဲကျသွားခြင်းမရှိပဲသူတို့ရှိရဘက်ကိုလာမြဲလာနေတယ်ဘလို့ဖြစ်တာလဲကနဒီနောက်ထပ်တနက်နဲ့ပြစ်ဖို့ထပ်ချိန်လိုက်တော့နှီးမောင်းတားလိုက်တယ်မပြစ်နဲ့တီဇန်ကော်ရုံးမရှိမယ်သူတို့ခမားပြစ်လဲရက်မှာမဟုတ်ဘူးအခုမြင်နေရတာတာမန်လူနေရနေမဟုတ်ဘူးဟုတ်ဝင်နေတဲ့အလောင်းတွေပဲကျွန်တော်တို့လာရင်ကလမ်းမှာတွေ့ခဲ့ရတဲ့ကျိန်စာတိုက်ထားတဲ့အလောင်းတွေပဲဟင်ဘယ်လိုလုပ်ကြမလဲဒီလိုဖောက်ကောင်တွေနိုင်တဲ့ပစ္စည်းမှမပါတာရန်ဂျာမင်းမပါလာရဲ့မျက်မျက်လုံးအောင်ဖောက်ကောင်တွေနှင်ထုတ်လို့မရအောင်လား तू ကနေရောင်နဲ့ထိမှအလင်းရောင်ထွက်တာဒီလိုမှောင်နေတဲ့အချိန်မှာအလင်းရောင်မရနိုင်ဘူးအလင်းရောင်ရဖို့လွယ်ပါတယ်မင်းရဲ့မျက်မျက်လုံးအပြင်ထုတ်လိုက်နေမောင်ကလက်နှိပ်တမီ3လလက်နဲ့မျက်မျက်လုံးဝိုင်းထုတ်တဲ့အခါအစင်းရောင်အလင်းတန်တွေဖြာထွက်လာတယ်ညမျက်လုံးကအလင်းရောင်တွေဖြာတက်သွားတော့လာမနှကောင်တက်ဖြတ်ဖို့ကြိုးစားနေရဲ့ဖုတ်ဝင်နေတဲ့အလောင်းကောင်တွေမှာနောက်ကိုပြန်ဆုပ်သွားလိမ့်ရဲ့ထို့အချိန်မှာပဲနောက်ထပ်အတန်တွေကြားလာရတယ်နောက်ထပ်ဖုတ်ကောင်တွေထက်ရောက်လာပြီနဲ့တူတယ်မတက်နိုင်တော့ဖြစ်သမျှအန်ဒီရဲ့တော့ဒီလိုပဲရင်ဆိုင်ရမှာပဲမကောင်းစိုးရတွေကမီးရောင်ကြောက်တယ်မီးတုပ်တွေများများရောင်လှုပ်ထားကြစူဆောင်းထားတဲ့ထင်းကြောင်အချို့မီးပုံတွေထိတ်ထားကြတယ်နောက်ထပ်ကြားတဲ့အတန်တွေမှာတခြားမဟုတ်ပဲဆော့ဆော့အထုပ်တွေထမ်းပြီးထွက်သွားကြရဲအင်္ကာတွေပြန်ရောက်လာတာဖြစ်လေ။နောက်မှရောက်လာတဲ့အင်္ကာတွေကအရင်ကတည်းကသူတို့နဲ့ရံပတ်တွေဖြစ်ခဲ့ကြတဲ့လူရိုင်းမျိုးမြင်တဲ့အခါမှာဝိုင်းဝန်းတိုက်ခိုက်နေရဲ။စူညံတန်တွေတိတ်သွားတော့တိုက်ခိုက်နေတဲ့အရေးရောင်တွေလည်းမတွေ့ရတော့ဘူး။ပာဝန်းကျင်တစ်ခုလောမြူနင်းတွေပိတ်နေရလွယ်ပြီ။ဘာမှမရှိတော့ဘူး။နောက်တနေ့မှာတော့ရှာတိဥတုကောင်းတာနဲ့မာချူပစ်ချူအားနဲ့အဆန်ကင်းပြီးအောင်ရှိအောင်ခီးဆက်ကြနေရဲ။သူတို့ကတောင်ထိပ်ပေါ်ကအရှိတ်ကိုဆင်းနေစင်တီရှော့လိုင်းနေတိုင်းသွားလေရှူရဲရောက်သွားတဲ့အခါမှာတော့မီးရောင်ယူကမကပအဝင်းကျင်ဘာမှမမြင်ရတော့ဘူးထိုနေ့ကခီးဆက်တဲ့အခါကွင်းပြင်တစ်ခုရောက်သွားလေညရိုင်းပင်တွေမှာလူတရက်ကျော်မြင်ပါလေထိုညရိုင်းတို့ဖြတ်ပြင်းတော့မီးရောင်ရှိတောင်ယူတော့မကပအဝင်းကျင်ဘာမှမမြင်ရတော့ဘူးထိုနေ့ကခီးဆက်တဲ့အခါကွင်းပြင်တစ်ခုရောက်သွားလေဒီညရိုင်းတို့ကြော်ဖြတ်ပြင်းတော့မီးရောင်ရှိတောင်ချေကိုရောက်ကြမယ်လို့ရန်ကြားပြောတယ်ညရိုင်းပင်တွေဒီလောက်ထူနေရင်တော့ဒီတော့ထဲမှာမွေတွေရှိမှသိကြတယ်။မွေတွေထက်ပိုပြီးကြောက်ရွံ့ကောင်းတာတွေရှိသေးတယ်။သွေးစုံမျှော့နေ၍မျှော့ရုံနိုင်တာစားနဲ့ထုံးမရှိရလေ။ဒီမှာတော့ထုံးရောစားအောင်မပါလောက်။ဒီနားတော့ဝက်မှာထုံးအံ့တွေရှိပါတယ်။ဒါအပြင်ဒီတော့ထဲမှာဆေးရွက်နဲ့တူတဲ့သေးရွက်တွေရှိတယ်။မျှော့ကပ်ပေးလိုက်ရင်အရေးပြောနိုင်တယ်။ဒါဖြင့်လဲစောင့်သွားရခုခဲ့ပါအောင်လို့ပြောတာကြောင့်ရန်ဂျာတို့မောင်နှမတော့တဲ့ကိုသွားလေ။အတော်ကြတော့တင်းရွက်ကြီးကိုခူးယူလာတယ်။အပေါ်ကြောဘက်ကအစင်းရောင်ဖြစ်ပေမဲ့အတွင်းသားအနီရောင်ဖြစ်လေ။ပြန်ရောက်လာတော့ရန်ဂျာထိုတင်းရွက်တွေအားလုံးဝင်ငါပေးရဲ့။ထို့နောက်ပစ္စည်းတွေကိုပြင်ဆင်ပြီးညရိုင်းတော်ရီကနေဖြတ်ကြလေ။ညရိုင်းပင်တွေမှာထူထပ်လာတာကြောင့်တချို့နေရာတွေမှာဓားတွေနဲ့ရှင်းလင်းသွားရတယ်။ညရိုင်းတော်ရီရောက်တော့တတိကြီးစွာထားပြီးသွားရတယ်။ညရိုင်းတော်ရီကထွက်လာရင်မျောမဲကြီးတွေကတွေးသမျှလိုတွဲကပ်လေ။အကောင်သေးတဲ့မျော့တွေကကက်ယုံကတ်ထားပေမဲ့အကောင်ကြီးတွေကတော့ပတ်ထားကြတယ်။နီမောင်တို့တစ်ဖွဲ့လုံးဘောင်းမီရှင်နဲ့တော်စီဖက်နဲ့တွေစီးထားတာကြောင့်မျော့တွေကတွေးကြပေမဲ့အသားတော့မထိပေ။ခြေရောက်ကိုမျော့လာပတ်တာနဲ့ရန်ဂျာယူလာတဲ့ဆေးရွက်နဲ့ထိပီးလိုက်တာနဲ့လန်ကျသွားတယ်။တစ်ချိန်မှာတော့မာရီယာခြေရောက်ကိုအကောင်ကြီးရဲ့မျော့နဲ့တကောင်ကဝင်ပတ်လိုက်တယ်။မာရီယာမှာစိတ်တင်းထားပေမဲ့ကြီးမားတဲ့မျော့ကိုမြင်တာနဲ့ကြောက်ရွံ့လေတော့တယ်။ထို့အခြေအနေကိုမြင်တော့အနားမှာရှိနေတဲ့အေရှာဆေးရွက်ကြီးတွေရနဲ့မျော့ပေါ်တင်ပေးလိုက်တော့မှလူလွန့်လာပြီးကွာကျသွားလေ။ဆေးရွက်နဲ့ထိလိုက်တဲ့နေရာမှာမိမြိုက်တယ်လို့ဖြစ်ပြီးညှော်နဲ့တွေထွက်လာတယ်။မြေရိုင်းတော်ကြီးကဖြတ်ကြတဲ့အခါလာမနှကောင်ရဲ့ခြေရောက်တွေကိုလည်းမျော့ပတ်ချင်းခံရတယ်။ထိုမျော့တွေကိုတော့ရန်ဂျာကပဲဖယ်ရှားပေးရဲ့။ထို့အခက်ခဲတွေကြုံလွန်ခဲ့ပြီးတဲ့နောက်မှာတော့ဘေးမတည်ရမခါပဲမြေရိုင်းတော်ကြီးကထွက်ခဲ့ကြတယ်။မြေရိုင်းတော်ကြီးကထွက်တော့အဆက်ကိတောင်ဝင်ရှိတဲ့နေရာကိုရောက်သွားလေ။ထိုနေရာရောက်တော့တင့်တော်ရဲ့နေရာမှာခဏနားပြီးစားတော့ကြလေ။ထို့နောက်အစာအသောက်တွေဝမ်းပြည့်အောင်စားတော့ပြီးရင်တော့လူရိုင်းတွေရှိတဲ့နေရာရှိရဲ့တတော်တွေရှိတဲ့နေရာကိုခီးဆက်ရတယ်။အချိန်ကညနေပိုင်းရောက်စားပြူလာပြီ။ညနေစောက်အချိန်ရောက်တော့လူရိုင်းတွေနေထိုင်ရာရွာလေးကိုရောက်သွားကြတယ်။ရွာလို့ဆိုပေမဲ့တဲလေးတွေစုဝေးနေထိုင်တဲ့နေရာတစ်ခုဖြစ်လေတဲ့။ယောက်ျားမိန်းမကလေးလူကြီး20လောက်ပဲရှိပြီးကိုယ်ပေါ်မှာအဝတ်အစားမရှိ
အောက်ပိုင်းအတွက်အချက်လိုရုံမယ်တရေချက်လေးယူနေကောက်ွယ်ထားပြီအပေါ်ပိုင်းဖလားပဲထားတယ်ခလေးငယ်တွေတော့ဘာမှဝတ်ပေးခြင်းမရှိသူတို့ရောက်သွားတော့တဲရီရဲ့မှာရှိနေသူတွေအားလုံးအပြင်ထွက်ကြကြတယ်တကူလုံးမဲနဲ့နေတဲ့အသားတွေရှိပြီးနှီးကြောက်ကြောက်စပင်တွေကမျက်နှာပေါ်ထိကျနေတယ်မိမတွေကလည်းစပင်ရှူရိုးဒီအတိုင်းပဲဖြန့်ချတာတယ်အဲ့တဲ့ယောက်ျားတွေကိုတွေ့ရခါနောက်ကစပင်ရှူရိုးရှင်ဘက်ပေါ်ချတာလိုက်ကြတယ်အားလုံးအစာအတော့နေတိုင်းဆင်းရတာကြောင့်အယိုးပေါ်အရည်တင်ကြည်ပုံရှူပုံကလည်းလူတစ်ယောက်ကိုမကောင်းဆိုးဝါးတကောင်ကကြည်နေတဲ့ပုံမျိုးသူတို့ထဲမှာအရွယ်ကောင်းတဲ့လူရိုင်းမလေးတွေပါတယ်အသက်20ဝန်းကျင်ရှိလူရိုင်းမလေးတွေမှာကုလုံးကုထဲရောရုပ်ရည်ပါဆွဲဆောင်မှုရှိတယ်။နေမောင်တို့မြင်တော့လူရိုင်းကောင်းဆောင်ဖြစ်ပုံရတဲ့အဖိုးကြီးဟာရှေ့ကိုထွက်လာတာကြောင့်အိန္ဒိယဘာသာစကားကောင်းကောင်းပြောဆိုနိုင်တဲ့ရန်ကြောင့်အကျိုးအကြောင်းပြောပြလိုက်တယ်။ငါတို့ဒီညဒီမှာတဲကြမယ်။နောက်တနေ့မီးတောင်ပေါ်တက်မယ်။အဲ့ဒါလမ်းပြပေးနိုင်တဲ့သူရှိလား။အဖိုးကြီးကောင်းခါပြတယ်။ကောင်းပြီ။လိုက်ပေးနိုင်တဲ့သူရှင်ငွေပေးမယ်လို့ပြောတယ်။ကောင်းခါပြတယ်။ကောင်းပြီလေမင်းတို့လိုချင်တာစဉ်းစားကြပါမနဲ့ကြရင်တော့တခုခုလုပ်ပြီးမှဖြစ်မယ်လို့ပြောလိုက်ရဘာမှပြန်မတော်ပဲထိုနေရာနေပြန်သွားကြတယ်နေမောင်တို့လည်းတင့်တော်တဲ့နေရာတွေမှာရွှေ့ပြင်တဲ့ထိုးပြီးစခန်းချကြတယ်လူခုနှစ်ယောက်ဖြစ်တာကြောင့်တဲနှလုံးထိုးပြီးနေကြနေတယ်လာမနှစ်ကောင်တော့တဲအပြင်ဘက်မှာကျိုးနဲ့ခြိထားကြတယ်မိဖို့လည်းဖို့ထားကြတယ်ပါလာတဲ့အစားတောက်တူစားတောက်ပြီးတဲ့အခါအဆောင်အောင်မထားတော့ပဲအိတ်ကြလေရယ်ပင်မန်းလာတာကြောင့်နေနေကြကြအိပ်ပျော်လေးဟာနောက်တနေ့မနက်ပိုင်းမှာပြန်နိုးလာလေရဲ့ကြီးလိုက်တော့အပြင်ဘက်မှာကြိုးချီထားတဲ့လာမနှကောင်စလုံးမတွေ့ရတော့ဘူးလာမတွေမရှိတော့တောကောင်တွေဝင်ဆဲသွားရများလားတောကောင်ကတော့မဖြစ်နိုင်ဘူးတောကောင်ဝင်ဆဲလို့ရှိရင်အော်တန်ကြရမှာပေါ့ဒီကလူရန်တွေလက်ချက်ဖြစ်မယ်လို့ပြောပြီးလူရန်တွေကိုခေါ်မိတော့မတီဝီပဲတွင်တွင်ငင်းလေရဲ့သူတို့မေးမြန်းလို့အချိန်နဲ့မထူတော့တဲ့အခါမှာနေမောင်နဲ့ရန်ဂျာတို့ကတနက်တွေကမ်းပြီးထိုနေရာတဝိုက်ကိုလိုက်ရှာလေရဲ့ထိုနေရာတဝိုက်မှာတစ်ပင်တွေနဲ့ကြောက်တုံးကြောက်ဆောင်တွေအတော်ထူထပ်တယ်။နေရာအတော်များများလိုက်ရှာလေရာတနေရာမှာတောကြီးကန်းတွေအော်တန်တွေကြားရကြောက်တွားကြည့်ကြလေရဲ့ထိုနေရာဘက်ရောက်တော့သွေးညင်နှံတွေရပြီးရှင်ကောင်းတွေပြန်နေအတန်တွေကြားရကြောက်တတိထားပြီးတွားကြလေရဲ့တနေရာရောက်တော့ကြောက်တုံးတွေကြားမှာသွေးကွက်တွေတွေ့ရတယ်။တခြားဘာမှမတွေ့ရတော့ပေမဲ့လာမအမွှေးတွေတွေ့ရတယ်။လာမတွေတော့လူရန်တွေတဆားလိုက်ပြီလို့စိတ်မကောင်းစရာပြောလိုက်တယ်။ဘလို့လုံးမလဲနီမ။ပစ္စည်းတင်မှုလာမာရီမရှိတော့ပစ္စည်းတို့တွေကိုသူတို့ဘဲထိုင်းခတ်ရမှာပဲ။ဟုတ်တယ်။ဒီတစ်ခါညင်တော့တနက်နက်ပြစ်တတ်မယ်။ရန်ဂျာကသူ့ရဲ့လာမာနှကောင်အသက်ခံလာရတော့ဒေါသဖြစ်ပုံရတယ်။မူလနေရာရောက်တော့ကြံသူတွေကိုအကျိုးကြောင့်ပြပြလိုက်ရာစိတ်မကောင်းဖြစ်ရောလွဲပြီးဘာမှမတတ်နိုင်တော့ပဲ။ထို့ကြောင့်ရွာမှာရှိတဲ့သူတွေကိုခေါ်ပြီးအကျိုးအကြောင်းပြပြရတယ်။မင်းတို့ငါတို့လာမနှကောင်ခိုးယူပြီးတက်ကြတယ်။မင်းတို့ညင်းနေတက်တဲ့သူရအောင်ဆေးရမယ်။တွေ့ရတယ်တနက်နဲ့ပြစ်တတ်မယ်။လူရိုင်းတွေမှာတနက်ကိုအတော်လေးကြောက်ရွံ့ပုံရတယ်။တနက်နဲ့ချိန်ချောက်တော့မှအမှန်အတိုင်းပြောကြတယ်။ဟုတ်တယ်။ရွာလူတွေတဆားလိုက်ကြတာ။ဒါဖြင့်ဘယ်လိုလုပ်မှာလဲ။ငါတို့အယောပြန်ပေးမယ်။ဘာတွေပေးမှာလဲ။အဲ့လိုမျိုးတော့ရွာလူကြီးကသူ့လူတွေကိုဘာသာစကားနဲ့ပြောလိုက်တော့တချို့နေရာထသွားကြတယ်။အတော်ကြတော့အထုပ်ကလေးနဲ့ပြန်ရောက်လာပြီးရွာလူကြီးကိုပေးတယ်။ရွာလူကြီးကမှတဆင်နေမောင်တို့ကိုပေးလိုက်တယ်။ဖြည့်ကြည့်လိုက်တဲ့အခါမှာအယောင်အစင်းမရှိပဲမဲညင်နေတဲ့အတုံးအဆောင်ပစ္စည်းအချို့နဲ့ရုပ်ထုအချို့တွေ့ရတယ်။ပစ္စည်းတွေမြင်အောင်နဲ့ရှေးနှစ်ပေါင်များစွာအသုံးပြုခဲ့တဲ့ရှေးဟောင်းလက်ရည်ဖြစ်ကြောင်းသိရတယ်။ရွှေသားနဲ့လုပ်ထားတဲ့ရှေးဟောင်းပစ္စည်းပဲလို့ကနဒီးယားပြောတယ်။ကျုပ်အထင်ပြောရရင်တော့အင်္ဂါယတနာတိုက်ပစ္စည်းတွေပဲဖြစ်မယ်။လာမနှကောင်ပါသွားပြီမယ်။အဖိုးနဲ့တဲလွန်စာရလိုက်တာတော့အတော်ဟန်ကြတာပဲထို့အခါကမိုရီတာကလည်းထောက်ခံတယ်ဘလို့လုံးကောင်းမလဲအဲ့နေရာသူတို့ပဲတည်ရဆိုတော့သူတို့ခေါ်သွားရင်အဆင်ပြေမယ်ထို့နောက်ရန်ဂျာကနောက်ကမိခနဲ့အတိုင်းဆက်မေးလေတယ်ဒီပစ္စည်းတွေမင်းတို့ဘယ်ရရလဲတောင်ပေါ်ကမီးတောင်ပေါ်ရခဲ့တာမလားအဲ့နေရာကိုတွားကျင်တယ်လိုက်ပြပေးပါမလိုက်ရဲဘူးမီးတောင်စာနဲ့မင်းစိတ်ဆူလို့ကျိန်စာတိုက်လိုက်ရင်အားလုံးတည်ကြလိမ့်မယ်ဒါပေမဲ့မင်းတို့ကငါတို့လာမနှကောင်တက်စားလိုက်တဲ့အတွက်ပစ္စည်းတို့တွေတည်တင်ပေးဖို့လာမရမရှိတော့ဒါကြောင့်မင်းတို့လိုက်ပို့ပေးရမယ်မပေးရင်တနက်နဲ့ပြစ်တတ်မယ်အဲ့လိုပြောလိုက်တဲ့အခါမှာဘာမှပြန်မပြောဘဲထပြန်သွားလေထို့အခါမှာနေမောင်တို့လည်းတဲတဲ့ကိုပြန်ဝင်ပြီးလူရန်တွေပေးထားတဲ့ရှေးဟောင်းပစ္စည်းတွေကိုလိလာကြည့်တယ်ပစ္စည်းတွေမှာ၅မျိုးရှိပြီးရွှေနဲ့ပြုလုပ်ထားတဲ့ရည်တကောင်ခွက်ပကံတို့အပြင်ရုပ်ထုတွေပါလာတယ်
ရှုပ်ထုမှာနှစ်ယုတ်ထုနှစ်ဖျားမယုတ်ထုလို့ဖြစ်ကြတယ်။ညဘက်ရောက်တော့ထိုနေရာမှာပဲစခန်းချတယ်။ပထမညလာမနှစ်ကောင်ပါသွားတာကြောင့်အခုညမှာတော့တယောက်တလဲစီတနတ်တွေကမီဆောင်ရတယ်။ညဘက်ရောက်တော့နီမောင်ရှိနေတဲ့မီးပုံပေးကိုမာရီယာရောက်လာလေတယ်။သူတို့နှစ်ယောက်စကားပြောနေစင်မှာပဲတောဆက်တနေရငှက်မြည်တန်လိုလိုကြားလိုက်ရတယ်။နီမောင်စိတ်ထဲမှာမတင်ကြတာကြောင့်သစ်ပင်ခွက်တနေရာနဲ့အခြေအနေကိုလှမ်းကြည့်လိုက်တယ်။သူထင်သလိုတိုက်ခိုက်မဲ့လူရောင်းနေမှာဟုတ်ပဲကိုပေါ်မှာအဝတ်အစားမပါတဲ့လူရိုင်းမလေးတယောက်တောဆက်မှာရက်နေတယ်။သူကငှက်မြည်တန်လိုအတံမျိုးနဲ့အော်နေရဖြစ်လေ။ခဏကြာတော့တဖက်တဲရလူတယောက်အပြင်ကိုထွက်လာတယ်။ဂျိုးဆက်ပဲဖြစ်လေ။ဂျိုးဆက်ကပဝန်းကျုံတစ်ချက်ကြည့်လိုက်ပြီးရဲ့နောက်လူရိုင်းမလေးရှိရာကိုသွားလေ။ထို့နောက်နှစ်ယောက်သာတော်ရဲဝင်ရောက်သွားလေ။ညီမကတော့ဂျိုးဆက်အတွက်စိတ်မပြားနောက်တနေ့မနေ့လည်းတော့ဂျိုးဆက်တယောက်ပြောင်းနေရဲ့ဒါကြောင့်အခြေအနေကိုပြောပြပြီးလိုက်ရှာကြတယ်လာမနှစ်ကောင်ရှာတော့ကပြန်တွေ့ရပါမယ်ဂျိုးဆက်ကိုလိုက်ရှာတော့မှမတွေ့ရပဲရှိလေရဲ့အဲ့လိုရှာနေရင်မှပဲအတော်ဝေးနေရမိကုတ်ဝေးထွက်နေအောင်မြင်လာကြတော့တွားကြလေရဲ့နီမာမာရီယာနဲ့ရန်ဂျာတို့ဖြစ်လေရဲ့လိုက်လံရှာပွဲရင်းနဲ့တွားလေရာကြောက်တုံးကြီးဝန်းရင်နေရဲ့တောင်ချောက်ရောက်သွားလေရဲ့ကြောက်တုံးကြီးသုံးလုံးဖိုခလောက်ဆိုင်လာတဲ့မိပုံပေါ်မှာတင်လာတဲ့ကျောက်အိုးကြီးတလုံးကိုပဲလှမ်းမြင်ရတယ်။ဘာအိုးကြီးတည်တာလဲ။ကျောက်အိုးကြီးမြင်ကလေးကထိုဒေသအကြောင်းသိနေတဲ့ရန်ဂျာမျက်နှာပြက်နေတယ်။ထိုနေရာကိုရှောက်သွားတဲ့အခါအနားရောက်သွားတော့ဟင်းအိုးကြီးဖြစ်မှန်းသိရတယ်။ဟင်းအိုးကကြီးလာရည်လား။ဘာတွေချက်နေရပါလဲ။လူသားချက်နေကြတာဖြစ်မယ်။ရန်ဂျာပြောပြောဆိုဆိုနဲ့ဘေးနားမှာခြားထားတဲ့တသားရောက်မှောက်ကောက်ယူပြီးဟင်းအိုးကိုမှုေ့ပြတယ်။ပထမလက်ထက်ဘက်ပေါ်လာတယ်။နောက်ခြေရောက်တစ်ချောင်းပေါ်လာတယ်။ဥရေအခွေလိုက်ပေါ်လာတယ်။ပြီးတော့ဥကောင်းပြက်တလုံးပေါ်လာတယ်။နီမောင်ကအတော်လေးစိတ်မသက်သာဖြစ်သွားလေ။စိတ်မကောင်းလည်းဖြစ်ဒေါသလည်းဖြစ်သွားလေ။လာမနှစ်ကောင်တက်ဆာလိုက်တာတော့ခွင့်လို့လို့ရတယ်။လူပါတက်ဆာတာတော့ဘလို့မှခွင့်လို့လို့မရဘူးလို့ပြောပြီးတနတ်တွေကိုပြင်ပြီးထိုနေရာကိုလိုက်ရှာကြတယ်။လူရိုင်းတွေမှာသူတို့ရောက်လာကြတဲ့ထွက်ပြေးသွားပုံနဲ့မတွေ့ရတော့ဘူး။ဒါကြောင့်တဲကိုပြန်သွားပြီးကြံသူတွေကိုပြောပြလိုက်တယ်။အားလုံးစိတ်မကောင်းဖြစ်ပေမဲ့မတက်နိုင်တော့ဘူး။နောက်တော့တနတ်တွေကိုပြင်ပြီးလူရန်တွေနေတဲ့နေရာကိုတွားရှာကြတယ်။သူတို့ကလည်းအချိန်နေသိရကြပြန်လဲတိုက်ခိုက်သူကတိုက်ခိုက်ထွက်ပြေးသူကထွက်ပြေးကြတယ်။သူတို့အဖွဲ့ကလည်းဒေါသဖြစ်နေကြတယ်။တွေ့သည်မှတယောက်မကျန်ပြစ်တတ်လေ။တနက်ကြီးစံထိပ်ပြီးအတော်များများတည်ဆုံးကြတယ်။တချို့လည်းတောထဲဝင်ပြေးလေ။နီမောင်တို့လည်းတွေ့သည်မှပြစ်တတ်ကြတယ်။နောက်ဆုံးရွာကောင်းဆောင်နဲ့အခြားတယောက်ကိုအရှင်ဖမ်းမိရကြကျိုးနဲ့တုတ်ပြီးခေါ်လာတယ်။ကျန်တယောက်မှာအဝတ်အစားမရှိတဲ့လူရိုင်းမလေးပဲဖြစ်လေ။နှစ်ယောက်စလုံးမှာအသက်ခံရတော့မယ်မယ်သိရကြောင်းကြောက်လန့်နေကြတယ်။ငါတို့လာမနှစ်ယောက်ကိုတက်လိုက်တော့ရောကြီးပြီးရယ်။အခုလူတစ်ယောက်ကိုတက်လိုက်တော့နင်တို့အသက်ပဲပြန်ယူရတော့မှာပေါ့လို့ပြောပြီးကမ်မွန်ရစ်တာတနက်နဲ့ချိန်လိုက်တော့သူတို့ဘာသာစကားနဲ့တောင်းမှန်ကြတယ်။အသက်မခံချင်ဘာလုပ်ပေးနိုင်မလဲ။ခိုင်းတာလုပ်ပေးပါမယ်။အင်္ဂါရဲ့တနာတိုက်ရှိရဲ့နေရောင်နင်တို့သိရမလား။မင်းတို့အမှန်တမ်းပြပြပင်အသက်ချမ်းသာပေးမယ်။အဲ့လိုပြောတော့ခေါင်းနှိပ်ပြတယ်ဒီလိုဆိုရင်နင်တို့နှစ်ယောက်လိုက်ပြပေးရမယ်ဒီလိုနှစ်ယောက်စလုံးအသက်ချမ်းသာပေးလိုက်မယ်အင်္ဂါယတနာတိုင်းရှိတဲ့နေရာကိုလိုက်ပြဒါထက်မီးရောင်ပောက်ကွဲမဲ့ရက်မပောက်ကွဲတဲ့ရက်တွေကိုနင်သိရမလားဘယ်ရက်ဒီမှာမီးရောင်ပောက်မှာလဲဒီလာထဲမှာမပောက်သေးပါဘူးနောက်လာဆန်းရောင်ရယ်မီးရောင်ပောက်ကွဲပါလိမ့်မယ်လို့ပြောပြနေတယ်ကောင်းပြီဒီလိုဆိုရင်ဒီနေ့ပဲတောင်ပေါ်စတက်တော့မယ်အဖိုးကြီးနဲ့လူရိုင်းမလေးကိုတော့လက်တဖက်စီတွဲပြီးကျိုးနဲ့ချီထားလေ။သူတို့နှစ်ယောက်ကတော့လူရိုင်းဘာသာစကားနဲ့တူတူတိတ်တိတ်ပြောဆိုလေကြတယ်။ထို့အချိန်လေးကိုမြင်တော့ရန်ဂျာနီမောင်နာကိုကပ်ပြောလေ။သူတို့နှစ်ယောက်ပြောနေပုံကြည့်ရတာတိတ်ပြီးအချိန်လေးဟန်ပုံမရအောင်စိတ်ချရပါမလား။သူတို့ကခေါ်သွားမှာပဲတောင်ပေါ်ရောက်တော့မှာပဲအချိန်လေးကြည့်ကြတာပေါ့။ကျွန်တော်စိတ်ပူတာတောင်ပေါ်ရောက်မှမီးရောင်ပောက်ကွဲမှာကိုစိုးရင်တာ။ဒီလိုဆိုရင်ပြေးလို့မလွတ်နိုင်ဘူး။တောင်ပေါ်တက်ကြရာချော်ရီပူလွတ်တဲ့လမ်းတွေကိုတခါလေးလိလာပြီးကြည်သွားရမယ်။တောင်ကြီးမှာလည်းစကန်းချလို့မဖြစ်တော့ဘူး။ထွက်ပြေးသွားတဲ့လူရိုင်းတွေရဲ့ရံကစိတ်မချရအောင်။ဒီတော့ဒီနေ့ပဲတောင်ပေါ်တက်ကြတာပေါ့လို့ပြောပြီးပစ္စည်းတွေကိုတင်စီပြီးတောင်တက်ခီစတင်မှုပြင်ကြလေရဲ့။ဒီနေ့မှတင်ဆက်ပေးသွားတဲ့မြားမျက်လုံးနဲ့မီးဝွင့်ရင်ရဲ့ဒုတိယပိုင်းလို့နားဆင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်။ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့နေ့ရက်လေးဖြစ်ပါစေရှင်။